ကယင်းနီပြည်လူမျိုးပေါင်းစုံပြည်သူလွတ်မြောက်ရေးတပ်ဦးကလလတဖွဲ့စည်းခြင်း35နှစ်မြောက်မွေးနေ့ပွဲကိုတရားပြည်နယ်လွိုက်ကော်မြို့ပန်ကန်းရပ်ကွက်မှာရှိတဲ့ကလလတရုံးဝန်းအတွင်းမှာဒီနေ့ကျင်းပခဲ့တာပါ35နှစ်တာဖြတ်သန်းလာခဲ့တဲ့သူတို့အဖွဲ့အစည်းအနေနဲ့လက်ရှိအချိန်မှာနိုင်ငံရေးအရာခြေလှမ်းအစပဲရှိသေးတာဖြစ်ပြီးသူတို့ချမှတ်ထားတဲ့ပန်းနိုင်ရောက်ဖို့ဘယ်အဖွဲ့အစည်းတွေမဆိုလက်တွဲသွားမယ်လို့ကလလတအဖွဲ့ဥက္ကဋ္ဌဦးထွန်းကျော်ကအခမ်းအနားမှာပြောခဲ့ပါတယ်။ဟိုအဖွဲ့အစည်းတွေနဲ့ဘာသာနိုင်ငံရေးခြေလှမ်းရအစခြေလှမ်းပဲရှိသေးတယ်။ငါလည်းထားတယ်။ဒီနိုင်ငံလုံးအပြစ်ခရဆယ်ရေးတိုင်းထားတဲ့ကြည်လာဖို့ဆိုတော့အဓိကစိုးရရဲ့တိုင်းဒါလည်းနဲ့ကအဖွဲ့အစည်းတွေရဲ့စိတ်ရှိတိခံမှုကအဓိကကြပါကျွန်တော်တို့35နှစ်မြောက်အဲဒီဆက်ဆက်တော့မှာကျွန်တော်ရဲ့ယူမန်းချက်ဖြစ်တဲ့ဒီတွင်စီရဆယ်ရေးဒီတွင်ကြီးချမ်းရေးဒီဒီမိုကရေစီရေးနော်မြို့သားပြန်လဲတည်မြဲရေးဒီပဲကျွန်တော်တို့ဒီလိုအနေနဲ့ကျွန်တော်တို့ကတော့မိတိပါတီမိတိဖွဲ့စည်းမှာကျွန်တော်တို့ပြန်သူဖြစ်သဘောမထားနဲ့မိတ်ဆွေဖြစ်လက်တွဲသွားဖို့ဒီလိုယူမန်းချက်ထားပါဒီပန်းတိုင်ဆက်လက်ရောက်ရှိနိုင်ဖို့ရန်အတွက်ကကျွန်တော်တို့လိုအပ်တဲ့ပြုပြင်ပြောင်းလဲမှုအချို့ကိုပြုပြင်ဖို့လိုအပ်နေလို့ဒီမှာပါ။ 1 2 ဒီနေ့ကျင်းပတဲ့ပွဲကိုကာလာလာတောက်နဲ့မဟာမိတ်ဖွဲ့ထားတဲ့တရံပြည်သက်ပါတီရှမ်းပြည်လူမျိုးပေါင်းစုံလွတ်မြောက်ရေးအဖွဲ့ကခေါင်းဆောင်တွေတက်ရောက်ခဲ့ပြီးကရင်နီမျိုးသားတိုးတက်ရေးပါတီ KMPP အဖွဲ့နဲ့ကရင်မျိုးသားပါတီမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကရင်ဒီလူငယ်များတမကစတဲ့အဖွဲ့တွေတက်ရောက်ခဲ့ပါတယ်ကလလာတာလူငယ်အဖွဲ့ရဲ့အထွေထွေအတွင်းမှုတက်မဆန်းဆန်းဝင်းကလည်းဒီနေ့အခမ်းအနားမှာပါတီရဲ့လုပ်ငန်းစဉ်နဲ့ပတ်သက်ပြီးအခုလိုပြောပါတယ်ကျွန်မအနေနဲ့တော့ပြင်းနေပြီလူမျိုးပေါင်းစုံပြည်သူ့လွတ်မြောက်ရေးတပ်ဦးကို1988ခုနှစ်မှာဖွဲ့စည်းခဲ့တာဖြစ်ပြီးကရင်ဒီမျိုးသားတိုးတက်ရေးပါတီ KMPP အဖွဲ့ကနေခွဲထွက်ခဲ့တဲ့အဖွဲ့တစ်ဖွဲ့တည်းဖြစ်ပါတယ်1994ခုနှစ်မှာစစ်အစိုးရနဲ့အပြစ်ခတ်ရဆက်ရေးယူခဲ့ပြီး2010ခုနှစ်မှာတော့တပ်ဖွဲ့အချို့ကိုနယ်ကြောဆောင်တပ်အဖြစ်ပြောင်းလဲဖွဲ့စည်းခဲ့တယ်လို့သိရပါတယ်